တနင်္လာတိုင်းဒေသကြီးကောတောင်မြို့မှရေမိုင်30ကျော်ခန့်အကွာရှိဆောင်းကောက်ကျွန်းပေါ်မှာကုမ္ပဏီတစ်ခုကဘင်္ဂလားနဲ့စားသောက်ဆိုင်များတည်ဆောက်ကလုပ်ကိုင်နေပေမဲ့တရားဝင် BOD ငှားရမ်းစာချုပ်ချုပ်ဆိုခြင်းမရှိသေးတာကြောင့်စာချုပ်မချုပ်ဆိုမီကာလမှာလုပ်ငန်းများရပ်ဆိုင်ထားမယ်လို့ဝန်ကြီးချုပ်ဦးမြင့်မောင်ကပြောပါတယ်။အဲဒီကျွန်းပေါ်မှာကုမ္ပဏီတစ်ခုကတိုင်းအစိုးရကခွင့်ပြုခဲ့တဲ့2019ခုနှစ်မှစပြီးလက်ရှိအချိန်အထိနှစ်နှစ်အတွင်းတိုင်းအစိုးရမှခွင့်ပြုချက်နဲ့မကိုင်းညီပဲနေချင်းပြန်တဲ့ညာရီခရီးစဉ်တွေကိုရောင်းချလုပ်ကိုင်နေတာကြောင့်နိုင်ငံတော်အခွန်ဘဏ္ဍာနှင်နာမှုအပေါ်လုပ်ငန်းများရပ်ဆိုင်ထားမယ်လို့ဝန်ကြီးချုပ်ဦးမြင့်မောင်ကပြောပါတယ်။ကျွန်းနဲ့ပတ်သက်လို့ကတော့ဒီအေဝန်ပါနေတဲ့ဒီစားနဲ့ပတ်သက်လို့တော့တောင်ယူဒီစနေနဲ့ဆောင်ရွက်တဲ့အမှုရှိမှာအဲ့တော့ဒီဆောင်ရွက်သူနဲ့ပတ်သက်လို့ကုမ္ပဏီ၅ခုကျွန်တော်ရှိနေတာပါ။အဲ့တော့ဒီ၅ခုနဲ့ပတ်သက်လို့ကျွန်တော်တိုင်းကတိုင်းဆူလာအခွင့်အရေးနဲ့ကေဝန်ယူဒီစာချုပ်ချုပ်ဆိုတာချင်းကုမ္ပဏီတစ်ခုမှမရှိသေးတော့ကျွန်တော်လည်းပြောပြသားလို့ပြီးခဲ့တဲ့ဒုတိယအကြိမ်တနင်္သာရီတိုင်းဒေသကြီးလွှတ်တော်73ကြိမ်မြောက်ပုံမှန်အစည်းအဝေးမှာတိုင်းဒေသကြီးလွှတ်တော်အစိုးရရဲ့အာမခံချက်များကတိများတာဝန်ခံချက်များစီစီရေးကော်မတီရဲ့စီရင်ခံစားနဲ့ပတ်သက်၍ကော်မတီဥက္ကဋ္ဌဖြစ်တဲ့ကျွန်းစုမေဆနာနဲ့အမှန်နှစ်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာနေထူအောင်ကဆွေးနွေးရမှာစောင်းကောက်ကျွန်းပေါ်မှာကော်မတီ၅ခုစလုံးကိုတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့က2019ခုနှစ်ဧပြီလ10ရက်ကကျင်းပတဲ့အစည်းအဝေးအမှတ်စဉ်ခုနှစ်မြင်ဆောင်2019ဆုံးဖြတ်ချက်အပိုင်25အရကော်တောင်းခရိုင်ခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကော်မတီရဲ့ကြီးကြပ်မှုနဲ့အဆိုပါကော်မတီ၅ခုကိုတိုင်းဒေသကြီးအစိုးရသို့အခွန်များပေးသွင်းပြီးခရီးသွားလုပ်ငန်းဆောင်ရွက်ရန်နဲ့ယာယီနားနေဆောင်များစားသောက်ဆိုင်များမြေပိုင်ဆိုင်မှုမပါဘဲဆောင်ရွက်ခွင့်ပြုခဲ့ကြောင်းပါဝင်ပြီးရေကိစ္စအပေါ်သက်ဆိုင်ရာဝန်ကြီးနဲ့လွှတ်တော်၌ကြားနိုင်ရမှအစိုးရအဖွဲ့သို့အခွန်များပေးသွင်းပြီးကြောင်းဆိုခဲ့ရာကြောင်းအခွန်မြင့်များရကြောင်းမေးမြန်းတဲ့အခါဝန်ကြီးအနေနဲ့ဖြေကြားနိုင်ခြင်းမရှိတဲ့အပြင်သက်ဆိုင်ရာဌာနအနေဖြင့်လည်းဖြေကြားနိုင်ခြင်းမရှိခဲ့ကြောင်းကော်မတီကခွင့်ပြုချက်ပေးထားတဲ့အချိန်ကနေလက်ရှိ2019ခုနှစ်အထိနှစ်နှစ်ကျော်ကာလအတွင်းခွင့်ပြုချက်ရတဲ့ကော်မတီ၅ခုစလုံးရဲ့စာချုပ်မူကြမ်းကိုကော်မတီ၃ခုအားစစ်စစ်ဆဲကာလနဲ့ကော်မတီ၂ခုသာစာချုပ်မူကြမ်းတင်ရန်လှုပ်ဆောင်နေဆဲဖြစ်တာကြောင့်၎င်းကော်မတီတွေကိုအထူးအခွင့်အရေးပေးထားတကယ်တော့ဖြစ်နေပြီးမျှတမှုမရှိတဲ့အခြေအနေဖြစ်နေကြောင်းနှစ်နှစ်အတွင်းအခွန်မြင့်များရကြောင်းမသိရတာကြောင့်နိုင်ငံတော်၏အခွန်ငွေနှစ်နာတကယ်တော့လှုပ်ထုံးလုံးနေအရာစံကြာနေရဒီမှာလဲသက်ဆိုင်ရာဌာနအတွင်အကြတိလုံးနေခြင်းရှိနေပြီလားဟုတန်တရားဝင်စရာဖြစ်ရကြောင်းစသဖြင့်ထဲသွင်းဆွေးနွေးမှုတွေရှိခဲ့တာဖြစ်ပါတယ်လက်ရှိအနေအထားအရအစိုးရကျွန်းပေါ်မှာတိုင်းအစိုးရကလုပ်ကိုင်ခွင့်ပြုထားတဲ့ကုမ္ပဏီ၅ခုအနက် Green Fishing Construction Company တခုသာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ရဲ့ခွင့်ပြုချက်ရရှိထားတယ်လို့ကြားသိရပြီးကြံကုမ္ပဏီလေးခုမှာမြေတီခွင့်ပြုချက်မှရရှိထားခြင်းမရှိသေးဘူးလို့သိရကြောင်းနဲ့ယင်းအခြေအနေအပေါ်တိုင်းဒေသကြီးလွှတ်တော်မှဂျားဖြတ်ဂျားနာပွဲပြုလုပ်သွားရန်ရှိပြီးဂျားနာပွဲမှထွက်ရှိလာတဲ့ရလက်အပေါ်မူတည်ကယင်းကုမ္ပဏီ၅ခုမှာတရားဝင်မှုရှိမရှိကိုလွှတ်တော်မှပြန်လည်ဆုံးဖြတ်ရမယ့်အခြေအနေရှိတယ်လို့လည်းဒေါက်တာထွန်းနေအောင်ကပြောပါတယ်